อมโยตานี่โอ้กงปิ้วได้ทุติเจนอนีเนี่ยทุกคนเนี่ยอมโยตาเยตันจาตันยามเลยฮ่าทุติเจนอมโยตาตันจาตันยามกาบอดาบิเป้เป้บาตันเจตันยามกองเลยไม่เปียวซาไงเนี่ยอมโยตานี่ซะรออมโยตานี่โอกงปิ้วพี่ตะไม้วินตะไม้วินโอ้อะยินโดวินตานุดูชินอออีอุชิบวยโหโอเคไอ้อุชิบวยคิกะตันจาเนี่ยอะไรตะไม้วินอะไรซะอีมิโนชี้กองตวยนอกกองได้ยามเลยใช่มั้ยเนาะใช่มั้ย ဘာသာချမမျက်နာချိုးကျုံးလိုလိုမြုပ်ဖြစ်သူပဲကျုံးလိုလိုမြုပ်ဖြစ်သူပဲဘာသာချမမျက်နာချိုးကျုံးလိုလိုမြုပ်ဖြစ်သူပဲဘာသာချမမျက်နာချိုးခလေးရမချီချင်းစင်တို့ကိုလိုချင်းကတော့ဆုံးပြတို့ကိုလိုချင်းကတော့ဆုံးပြခလေးရ ချီချင်းစင်ပင်ကြီးချောင်းနဲ့ရောသမီးကုံမာကြီးရဲ့ရင်ကျစ်တိမ်မွေ့ကုံမာကြီးရဲ့ရင်ကျစ်တိမ်မွေ့ပင်ကြီးချောင်းနဲ့ရောသမီးမိမဖုံးကစကြုံးပါရင်ကျစ်ဝယ်ရာဖိလိမ့်ဝစ်စာရင်ကျစ်ဝယ်ရာဖိလိမ့်ဝစ်စာမိမဘုံကစကြုံးပါထူးထူးထဲထဲဝစ်စင်ပါကုံမာကြီးရဲ့ရင်ကျစ်တိမ်မွေ့ကုံမာကြီးရဲ့ရင်ကျစ်တိမ်မွေ့ ကိုတိုင်းပြည့်ဝစ်စင်လားလူရှင်တော်လေးจิตတရားကုံမာကြီးရဲ့ရင်ကျစ်တိမ်မွေကုံမာကြီးရဲ့ရင်ကျစ်တိမ်မွေကိုမာကြီးရဲ့ရင်ကျစ်တိမ်မွေလောက်သမ်းပါအော်မြို့သားတွေကိုကြီးမြို့သားတွေကိုကြီးမြို့သားတွေမှာကဆူကြကြရဲ့ကြီးကြီးပြောရတယ်ကျွန်းနန်းမြင့်လက်တံဝင်ပြီးတော့ပြီပြီးတော့ပြီးတော့ခုတမန်လက်ကြတာဘယ်လိုတော့မုံမုံအေးမုံမုံအေးနဲ့ပေးတဲ့နဲ့မိတ်ဆက်ပေးဖို့အဲ့ဒါပြန်စိတ
โอเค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 โอ
ပြောင်းမယ်ဗျာဟုတ်ကဲ့ဆောင်းကူဟာ36ခုနှစ်မှာဟုတ်ကဲ့မန္တလေးမြို့မှာရှိတယ်သေချိုသူသေချိုသားများပုံမှန်27ဦးကံွက်တဲ့အမျိုးနဲ့အင်းတော်ဘုရားရှင်မှာဘုရားရှင်ပြီးတော့ခဏပြသိအောင်ခဲ့ကြပါလိမ့်အော်အင်းတော်ဘုရားရှင်မှာမြမပြည့်ပစ္စည်းတွေကြီးပဲရောင်းပြီးတော့ဟုတ်ကဲ့ခဏပြခဲ့ကြတာဟုတ်ကဲ့အဲ့ဒီအင်းတော်ဘုရားရှင်မှာသေချိုသူတွေကလည်းဟိုပစ္စည်းကိုဦးစားပေးရောင်းတယ
ลูกตาอีสิทธิ์แก่กูลงโซเกเรียมาดุติยาเนี่ยปู่กูตู่หาญาติมายุอุจิมองเมพบไปบุล่ะสิหอดาบ่เอยเอ้ยญาติมายุอุจิมาหว่าท่องกูว่าเนี่ย 30ခုနှစ်မှာဝမ်ဘီစီယာတင်ကိုညီမညို့အညီတချင်းတွေကိုရေးဆက်ပြခဲ့ပါတယ်ဟုတ်ကဲ့ဟုတ်ပါရဲ့အေးညီမညို့အညီတချင်းတွေကိုကပြအတုံးတော်ခံရခါမှာအထူးပဲနာမည်ကြော်ကြပြီးလူကြိုက်ရပါလေရှင်မန္တမဟုတ်ခင်ဗျာမန္တမမမို့ရေးဒါကြောင့်မလို့နောက်ခေတ်အဆက်ဆက်မှာဆိုရင်ဟုတ်ကဲ့ရဲ့ချက်ကိုတော်လန်ခဲ့တဲ့ခါမှာဆိုရင်အမှုပညာသမားတွေအနေနဲ့အခန့်တကဏ္ဍကနေကိုတက်ဆန်းတဲ့အမှု
Thank you.
ကျွန်းတို့ကျွန်းအော်ညီမငယ်လေးယူနန်နာနဲ့မမို့အေးတို့ကနေပြီးတော့အမေရအမျိုးသားနဲ့ဂုံပြုတ်ကျင်ဆက်ပြီးတကားလားဟုတ်ပါရဲ့အမျိုးသားနဲ့ဂုံပြုတ်မယ်သူကဘယ်လိုခမရဘောနာသူသာတီတာဝဲပါပဲဗျာဘောနာသူသာတီတာဝဲကနေပြီးအမျိုးသားနဲ့ကိုဘယ်လိုဂုံပြုတ်မယ်ဆိုတာကိုချွန်စက်ရေခေါ်ဗျာခေါ်ဗျာခေါ်ခေါ်မတ်တီတာရေ ကျစုံပါသေးလို့မတိတာကိုချစ်တော်ပြိတ္တာမြောင်းဖုံးဖုံးကောင်တောက်မှရရှင်မလိုက်ဘူးပါဗျာကောင်းနေလားချက်ပြီးရှိတယ်လေဗျာကိုချစ်စရာမတိတာကမြတ်ကိုတက်သူမိုက်ကိုစုတ်ချွန်းမတိတာဟေးကိုချွန်စဲမလစ်လပါခမြတ်ကိုပေးမီမတိတာလို့မတိတာတို့ဖြောပြင်းတင်ဆက်တဲ့အညင်ဟာမြို့သားနေကိုဂုံပြုတဲ့အညီငန်းဖြစ်လို့ပါလားအမျိုးသားနေဂုံပြုအညီဖြစ်ပါဗျာဟုတ်ကဲ့ရှင်ဖြောပြောခွင့်ရတဲ့အတွက်ကြော
ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဗျာဟုတ်ကဲ့ရှင်မြို့သားနေဆိုတော့လေမြို့သားရင်းနဲ့ပတ်သက်တဲ့ချင်းလေးနေမှတ်သီးတာဖြိုးပြီးပြင်ဆက်ချင်ပြီဟုတ်ပါဗျာဟုတ်ကဲ့ရှင်ဒါမို့ချောင်းညာရှိတဲ့နှစ်ခုနေမှာတီဆူကပြခဲ့တဲ့နော်နှုတ်ဝင်သားဆိုတဲ့ချင်းလေးဖြိုးပြီးပြင်ဆက်ချင်ပြီဟုတ်နှုတ်ဝင်သားနေချင်ပါဗျာဟုတ်ပါတယ်ဒီချင်းလေးကတော့ဝမ်ဘီစီယာတင်ရေးဆက်ပ
Wait.
ตะเคียนตะบงงาตั้วตะดิยาบาตะเคียนตะบงงาตั้วตะเคียนตัวหูตะเคียนอมโยตานี่โกบิวทาละตะเคียนตะบงเคยตะเคียนตะบงเมนูเอ้ยไล่ซะเมนูเอ้ยไล่ซะเอ้ยซะเอ้ยซะเอ้ยพี่โหล่เนาะทาๆๆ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 ๆ
Oh, my dear, Bobby, I'm going to say,
ဟုတ်ပါတယ်အမျိုးသားပညာရေးမဂ္ဂဇင်းကြီးထဲမှာမှတ်မှတ်ရရပေါ်ပြထားတဲ့သမိုင်းဝင်တေးတဲ့ဆိုမမပါဘူးဗျာဒါပေါ့ဗျာတင်ပြပါဒါဒီတေးတဲ့မှာဆိုလို့ရှိရင်လေကျွန်တော်တို့ယူနီဗာစီတီအဲဥပဒေနဲ့ဟုတ်ကဲ့ယူနီဗာစီကျောင်းတော်ကြီးကိုတယောထားတဲ့စလုံးနေအများကြီးပါပါတယ်ခင်ဗျာဟုတ်ပါတယ်ဒါပေါ့ဗျာဒါပေါ့ယူနီဗာစီတိတ်ပံကျောင်းတော်ကြီးဖွင့်ကြီးထက်ကိုချူစားကြအ
ကျွန်တော်ကအမျိုးသားနဲ့ကိုဘလို့ကုန်ပြုမယ်ဆိုတာကိုချွန်စိတ်ရေကိုချစ်ပါအတိဒါခမရကိုပြစ်ပြီးလားမမေကိုဆုတ်ချွန်မတိဒါခမရပြက်ကြီးနှစ်စင်မပြည့်ချမခဲ့ရမြို့သားနေမှာမမဆူရှင်လေးနန်းစင်ပါတရားနော်ဟုတ်ကဲ့ငငယ်ဦးတီကျဲတုံးရက်ကိုချမခဲ့ပါချမခဲ့ပါအတိဒါချမထားပါလေဟုတ်ပါရဲ့ရှင်အစ်မချက်နေနဲ့တမျိုးသား
ဟာမြို့သားရေးစိတ်ဓာတ်နဲ့ရင်ကျင်းမှုထင်းနေခဲ့တယ်လို့နော်ဟုတ်ကဲ့ခင်ဗျာဒီနေ့ဒီနေ့ဖြစ်တဲ့မသိကြရူကလည်းနော်မြို့သားရေးစိတ်ဓာတ်နဲ့ရင်ကျင်းမှုထင်းနေရမှာတောင်းဝေတရားဖို့ပါလားလူငယ်တွေတောင်းဝေတရားပါခင်ဗျာမြို့သားညင်ညင်နော်ဟုတ်ကဲ့ခင်ဗျာဘုရားရဲ့ညင်ဖြစ်ပါတယ်ချော်ပြင်းစတဲ့နေရာမှာဘယ်လိုကူညီကြတော့ဌာနဆိုင်ရာလူကြီးများများကိုလည်းကျေးဇူးတင်ရှိပ